အကြရမခကြာရှုံးခြင်းနောက်ကွယ်မှာဘာတွေထိဖြစ်လာနိုင်တယ်လဲဟေ့ဆိုလို့ရှိရင်တော့မန္တလေးနဲ့နော်မန္တလေးပြင်ဦးလွင်အဲ့တကြောကတော့တေးချပြီလို့ပြောလို့ရတယ်ရှင်းပါလဲဒီလိုပဲအာဒေါ်လာဈေးလောက်ခဲ့ဖြစ်လို့ရှိရင်ဒေါ်လာဈေးကွက်ကိုဟိုထိန်းလိုက်ခေါ်ယူစစ်စေးလိုက်အာရွှေဈေးဈေးကွက်ဆိုလို့ရှိရင်ဒီလိုပဲရွှေကုန်သည်တွေရွှေဆိုင်ပိုင်းရှင်တွေရွှေပွဲသားတွေရွှေပြည်လုပ်ငန်းတွေဆိုလို့ရှိရင်လည်းအာခေါ်ယူစစ်စေးလိုက်ကုန်သေးလုံးတွေတက်လာလို့လူလူကလှုပ်လှုပ်ခက်ခက်ဖြစ်လာရင်စီလေးတွေရှော်သေးနဲ့ရောင်းပေးလိုက်ဆန်လေးတွေရှော်သေးနဲ့ရောင်းပေးလိုက်အဲစီကုန်းတဲ့ဆန်ကုန်းတဲ့တွေကိုခေါ်ယူစစ်စေးလိုက်ဒီလိုပဲခဏတာရေတိုနီးနေပဲဖောက်ပူနီးတိုင်လုံနေတာဒီနေ့ဒီချိန်ဒီပရမတနေ့နဲ့နေ့သုံးနေ့တော့အနောက်21 22 23အစိုးရကတရံထူးတဲ့ကာလမို့လို့အခုလိုမျိုးစီစီဆန်စီကုန်းစီကိုယ်စီတော့မြင့်တဲ့ကိစ္စတွေငွေကြေးဖောက်မှမှုတွေရွှေစည်းဒေါ်လာစည်းမြင့်တဲ့မှုတွေကိုအစိုးရကရေရှည်နည်းလမ်းမရှိသေးပဲနဲ့ဖုတ်ဖို့မီတာရေတိုနည်းလမ်းနဲ့ဖြည့်ရှင်းရတယ်ဆိုတာမျိုးကိုနားလည်ပေးလို့ရပါပေမဲ့အခု၄နှစ်ကျော်လာတဲ့အထိတော့စီစည်းတွေတက်လဲလို့လူလူကညီးရင်ဆန်စည်းတွေတက်လဲလို့လူလူကညီးရင်စီကုန်းတဲ့ဆက်ကုန်းတဲ့ကိုခေါ်ယူစစ်ဆေးလိုက်ခံဝင်ခရီးထိုးလိုက်နေပဲဖုတ်ဖို့မီတိုင်လုံနေတယ်ဆိုရင်လက်ရှိအစိုးရမှာဒီကိစ္စကိုထိန်းချုပ်ဖို့အတွက်ရေရှိပလန်မရှိဘူးဒီကိစ္စအောင်ဆိုဒီလိုကိစ္စရက်တွေကိုထိန်းချုပ်ကြိုင်ပွဲဖို့အတွက်အစိုးရမှာနည်းလမ်းကောင်းမရှိဘူးဆိုတာပေါ်နေတယ်ဟုတ်ဆိုရင်ကျွန်တော်တက်မြောက်ကဆောင်းရည်တွေကိုအမေရိကန်ကပြည်သူတွေတောင်မှပါဖြစ်တယ်အားကြနေအခုဒီကောင်နဲ့ထင်ရစစ်တပ်ကမလုပ်သေးဘူးလို့ပဲဒါပေမဲ့စစ်တပ်ကလုံးနေနေရအားလုံးလုတ်ပြွားရည်သလားကျွန်တော်တို့ခလန့်ခလန့်ပဲစစ်တပ်ကလုံးနေနေရအားလုံးလုတ်ပြွားဘုံကျဲတယ်ဗျာဟုတ်လားအဲ့ဒီရွာတွေမီးရှို့ရဖမ်းလို့ရမရသူအကုန်ဖမ်းတယ်ဒီကောင်ကြီးအဲ့ဘောမတွေကဒီကောင်ထင်နေစစ်တပ်ကဘာမှမလုပ်သေးတာဒီကောင်ကြီးမှရှိသမျှလက်နက်တွေလည်းအကုန်ထုတ်သုံးပြီးသွားပြီတိလားရှိသမျှတိုက်လေရင်းတွေဘာအကုန်လုံးထိုက်သုံးပြီးသွားပြီကြီးကြီးလည်းအကုန်သုံးပြီးသွားပြီအဲ့ဒါဆိုဒီကောင်ကြီးမလုပ်သေးဘူးထင်တယ်ဒီကောင်တို့လုပ်ပြီးသွားကြရင်မင်းရောက်လိုက်မှာအကွက်ကုန်နေပြီတိလားအဲ့ဒါဒီကောင်ကြီးကမလုပ်သေးဘူးလို့ထင်နေတာအခုချိန်ဒီဘလောက်ဒီအုံတော့မရှိတဲ့ညံမရှိတဲ့ကောင်လည်းလဲဆိုအဲ့ဒါဟိုဟိုဖြစ်ပြီနော်မင်္ဂလာပါမျိုးရေရန်ကုန်ဝါရိုက်ကိုစီတိုင်းမှာဆန်ကုန်နယ်ဆန်ပွဲသားဆယ်ဦးကိုခေါ်ယူစစ်ဆေးရတယ်ဆိုရင်ဒီနေ့ကြားသိရပါတယ်။ဗာပြီးခဲ့တဲ့6လပိုင်း9လပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဆန်သမားကုန်သည်များအတင်းရနေပြီတော့ပေါ့နော်။ဆန်သမားကုန်သည်များအတင်းဥက္ကဋ္ဌနဲ့ဆန်သမားကုန်သည်ပွဲစားစုစုပေါင်း20ဝန်းကျင်ကိုခေါ်ယူစစ်ဆေးခဲ့တာရှိတယ်။ခံဝင်ကြီးပြီးလက်မှတ်ထိုးခဲ့တာတွေရှိတယ်။ရှိမှလည်းဒီလိုပဲ။ဒေါ်လာဈေးလုံးခဲ့ဖြစ်လို့ရှိရင်ဒေါ်လာဈေးကွက်ကိုဟိုထိန်းလိုက်ခေါ်ယူစစ်ဆေးလိုက်ရွှေဈေးဈေးကွက်ဆိုလို့ရှိရင်လည်းဒီလိုပဲ။ရွှေကုန်းတွေရွှေဆိုင်ပိုင်းရှင်တွေရွှေပွဲသားတွေရွှေပြည်လုပ်ငန်းတွေဆိုလို့ရှိရင်လည်းခေါ်ယူစစ်စေးလိုက်ကုန်သေးလုံးတွေတက်လာလို့လူလူကလှုပ်လှုပ်ခက်ခက်ဖြစ်လာရင်စီလေးတွေရှော်သေးနဲ့ရောင်းပေးလိုက်ဆန်လေးတွေရှော်သေးနဲ့ရောင်းပေးလိုက်စီကုန်းတဲ့ဆန်ကုန်းတွေကိုခေါ်ယူစစ်စေးလိုက်ဒီလိုပဲခဏတာရေတိုနီးနေပဲဖောက်ပူနီးတိုင်လုံနေတာဒီနေ့ဒီချိန်ဒီပရမတနေ့နဲ့3နှစ်တော့အနောက်21 22 23အစိုးရကတရံထူးတဲ့ကာလမို့လို့အခုလိုမျိုးစီစီဆန်စီကုန်းစီကိုစီတော့မြင့်တဲ့ကိစ္စတွေငွေကြေးဖောက်မှားမှုတွေရွှေဈေးဒေါ်လာဈေးမြင့်တက်မှုတွေကိုအစိုးရကရေရှည်နည်းလမ်းမရှိသေးဘဲနဲ့ဖုတ်ဖို့မီတာရေတိုနည်းလမ်းနဲ့ဖြည့်ရှင်းရတယ်ဆိုတာမျိုးကိုနားလည်ပေးလို့ရပါမယ်အခု၄နှစ်ကျော်လာတဲ့အထိတော့စီဈေးတွေတက်တယ်လို့လူလူကညီးရင်ဆန်ဈေးတွေတက်တယ်လို့လူလူကညီးရင်စီကုန်းတဲ့ဆက်ကုန်းတဲ့ကိုခေါ်ယူစစ်ဆေးလိုက်ခံဝင်ခရီးထိုးလိုက်နေပဲဖုတ်ဖို့မီတိုင်လုံနေတယ်ဆိုရင်လက်ရှိအစိုးရမှာဒီကိစ္စကိုထိန်းချုပ်ဖို့အတွက်ရေရှိပလန်မရှိဘူးဒီကိစ္စအောင်ဆိုရင်ဒီလိုကိစ္စရက်တွေကိုထိန်းချုပ်ကြိုင်ပွဲဖို့အတွက်အစိုးရမှာနည်းလမ်းကောင်းမရှိဘူးဆိုတာပေါ်နေတယ်ဆိုလိုချင်တာကအစိုးရမှာအရေးချင်းမရှိဘူးဆိုတဲ့ဘောအစိုးရသာအရေးချင်းရှိရင်၄နှစ်ကျော်ကာလအထိဒီကိစ္စမျိုးကိုမထိန်းချုပ်နိုင်ကြဘာကြောင့်မှမရှိဘူးအခုတော့ပြားရင်နဲ့ဝမ်းချတယ်လို့ပဲလူလူကအုံကြလိုက်ပြားရင်နဲ့ဝမ်းချလိုက်လူလူကအုံကြလိုက်ပြားရင်နဲ့ဝမ်းချလိုက်ဒီလိုပဲဖြစ်နေတယ်ဆိုတော့အစိုးရမှာကဒီကိစ္စကိုကြိုင်ပွဲဖို့အတွက်အကောင်းဆုံးနည်းလမ်းရင်းရှိမှဘယ်လိုဆောင်ရွက်ရမလဲဆိုတာမဟာဗျူဟာမြောက်တဲ့စီမံကိန်းတွေမရှိတော့ဘူးလားဒါပေမဲ့လို့ရှိရင်ငါတို့အစိုးရအထိဒါကြည့်ငါတို့တောက်ကန်တဲ့အစိုးရကြီးဆိုရင်အစိုးရဘာလို့လို့မှန်နေထင်ပြီးဖားနေရဖားကြီးကိုဖဲ့နေတဲ့ကလည်းဖားကြီးကိုဖဲ့ပေါ့နော်ဆိုတော့ခင်ဗျားတို့မှာခင်ဗျားတို့တောက်ကန်ခင်ဗျားတို့အင်မတန်မှယုံကြည်နေတဲ့အစိုးရမှာကဒီကိစ္စတွေကိုဖြေရှင်းဖို့အတွက်အကောင်းဆုံးနည်းလမ်းရှိတယ်မဟာဗျူဟာမြောက်အစီအမံကိန်းရှိတယ်ဆိုလို့ရှိရင်လည်းပဲလူလူကိုချပြကြပါငါလူကအစိုးရပြန်နေပါတယ်ဆိုတော့ကပထမခဏတိတိမှာတက်တိနားလည်ပါတယ်ဆိုရင်ဒေါ်စုကြည်အစိုးရတောင်မှနော်နိုင်ငံသားကြံပေးဆိုပြီးတော့ရှောက်တာနဲ့ကိုစီးပွားရေးကြံပေးဖြစ်ငားပြီးငားနေတာအုပ်ချုပ်ခဲ့တာတော့မှမြမစီးပွားရေးကအရွတ်တခုကိုမရောက်နိုင်တဲ့အပြင်မြမစီးပွားရေးကစီရင်ပွဲတွေမှုကိုမချော့ကြနိုင်တဲ့ခါကြတော့အခုလိုမျိုးမုံနဲ့အထက်နဲ့တိုက်မြန်နေလို့အချိန်ခါမှာတော့ပူဆိုးတာပေါ့ဘတ်စုံကဖိအားတွေရှိတယ်ဆန့်ရှင်တွေရှိတယ်သို့တော့ကျမတို့ကအစိုးရတည်းဖြစ်လာပြီဆိုလို့ရှိရင်ဟာဘယ်လိုဖိအားတွေကြောင့်ဘယ်လိုစီးပွားရေးတက်ခတ်ပေးဆိုမှုတွေကြောင့်ဘယ်လိုအဖျက်မောင်းတွေကြောင့်ဆိုပြီးအမြဲတမ်းစင်ကြယ်ကြီးပဲပေးနေလို့မရဘူး
สิ่งที่เป็นอะไรดูเปล่าเนี่ยนี่เราคิดเลยสมัยเราเด็กๆสิ่งที่เป็นอะไรมาไม่ค่อยรู้ตอนนี้จะจ่าว่าไปคิดเลยสิ่งที่ส่วนใหญ่เดี๋ยวจะมาลงมาเลยสมัยเราสุดท้ายแค่นี้เราเรื่องลูกเปียมาสมัยเราตายไปคิดเลยอ่ะพี่เอาเมื่อตอนเราลูกคิดเลยจะมาลงน้าเลยถูกต้องแค่ตาของเราลูกเปียมาสมัยเราอีกเช่นคิดเลยที่แค่เราพลังที่เราลูกนายเลยส่วนใหญ่อีกเช่นประมาณมือเดียวพี่ดูว่าสมัยเราพี่บ้าเลยแล้วกูก็สมัยเราเกิดจ้ะ สมุทรสุโขทัยเลยพี่ตุสมุทรสุโขทัยเลยไปที่จ้าตีจ้าเลยอุปเดนี่อุปเดนเนี่ยสิแม่สาวยังมุ่งไม่ชิบูอันนี้เลยลูกพี่ยามาพี่เด็กแต่พี่ตุสุโขทัยเลยพี่ตุสิอุปเดนี่อุปเดนเนี่ยที่จ้าใครมาสาวเพื่อจีบหนูว่าตัวสมุทรสุโขทัยเลยสมุทรยังกูตีจ้าเนี่ยตีจ้าใครเราเนี่ยอุปเดนี่อุปเดนรู้ว่าเด็กกูก็จ้ารอคนน้ามาจ้ารอแม่ไหนตัวดีน้ามาจ้ารอแม่เปล่าตัวเนี่ยสมุทรสุโขทัยกูพี่ตุสิสมุทรสุโขทัยกูรู้ตัวดีเ
ยังก็ว่าได้ก่อนเสียใจมาฉันคงได้ยาวจ้าเมื่อไหร่เนี่ยอากงพันที่น้ำมาเยาว์จ้าเมื่อไหร่เนี่ยอากงพันปีลูเฉยงวยเจดีชูปีลอแล้วไปแล้วอยู่เดี๋ยวไปเปลี่ยนรถได้กี่สายเนี่ยไรมาเฉยฉันก็จะมากับทำเอาดูเลือดสีเพี้ยนยาเนี่ยมีระบายหมดเนาะมีระบายเพี้ยนแต่ด้วยปกูได้เนี่ยมาคุยได้ปกูได้เนี่ยมาคุยได้เนี่ยมาเฉยปีดูดีเนี่ยก็มีที่ดามาจงนี่ยาเอ ดีดูเสียดีดูเสียสมุทรแทนพันธุ์ยี่ปอนอ่ะสมุทรแทนเป็นเส้นเนื้อด้วยลูมิวสมุทรแทนผู้ลูซี่นี่เก่าหนีเลยไม่มีที่ตามมาอ่าอุมาจะมาจันโอรุกันเราเพิ่มอยู่ในเพย์เอ็กเวจันโอรุกันเพิ่มอยู่ในเพย์เจียวเพย์เอโอสุทีมาวิจิตรพูดเก่าแค่นี้แต่เลยอ่าปอดาพูดสวยหนีเลยถ้าอยากจะหาในเพย์ปอดาสวยเด็กปอดาดีพูดสวยหนีแต่เลยอ่าสวยหนูอะไรดูวิจิตรเราตามมีอยู่เพียงเท่านี้แต่เลยสุราโก้เนาะจะมาโก้ก็ไม่ได้มาลาบีแมนดีจ้
ไม่ได้ยังไงก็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 
ดีดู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 ดี
င်သာစွာနဲ့တက်တီရှိစွာနဲ့ခင်ဗျားတို့အတန်တွေကိုလူတို့အတန်တွေကိုအစိုးရနားထဲကြအောင်ကျွန်မပို့ဆောင်ပေးပါမယ်ကျွန်မတတ်နိုင်လုံးဝကိုကျွန်မနိုင်တဲ့လောက်ဆွမ်းအားနဲ့လုပ်ပေးပါမယ်ခင်ဗျားတို့ကသာတက်တီရှိစွာနဲ့ချပါခဲ့ပါကြာရမခကြာရှုံးခြင်းနောက်ကွယ်မှာဘာတွေထိဖြစ်လာနိုင်တယ်လဲဟေ့ဆိုလို့ရှိရင်တော့မန္တလေးနဲ့နော်မန္တလေးပြင်ဦးလွင်အဲ့တကြောကတော့တေချာပြီလို့ပြောလို့ရတယ်ဘာလို့ဒီကြောင့်ဒီလောက်ထိကြာရှုံးမှုတွေကြုံနေရလဲအဲထို့တူပေါ့ဒီနေ့ဆိုလို့ရှိရင်လဲကြောင်မဲသတင်းထက်တက်လာပါတယ်ကြောင်မဲတွေလည်းကြာသွားပါပြီနော်901 902ကြောင်ကြားတိရသတင်းရဆိုကြောင်မဲကြာတာကတော့တပုံစီမှာလက်နက်ချတဲ့အချိန်တွေထိပို့ကြောင်မဲမှာကြာတော့ပြန်မတိုက်ပဲနဲ့တော့အားလုံးကချွင်းချက်မရှိလက်နက်ချလိုက်ပုံရပါတယ်အဲ့တော့စစ်တပ်မှာအခုကြောင်မဲထက်ကြသွားပြန်ပြီနော်ဟိုရမခကြာသွားပြန်ပြီဟုတ်လားထန်တလန်ကြာသွားပြန်ပြီအောင်းတော့မှလည်းအခုဆိုရင်အဲတော်တော်လေးကိုအခြေအနေတွေစိုးနေပါတယ်အဲ့တော့ထန်တလန်ဆိုတဲ့ချင်းပြည်နယ်မှာလည်းမြို့တစ်မြို့ထပ်ပြီးတော့ကြာပါတယ်နောက်ထပ်ဒီတကားကြီးပွင့်လာမယ်ဟေ့ဆိုလို့ရှိရင်တော့နောက်တော့ကျွန်တော်မန္တလေးမှာမန္တလေးမှွေပြီးွားလို့ရှိရင်တော့ကျွန်တော်တောင်ပိုင်းနဲ့ချိတ်ဆက်လာနိုင်ပါလားကရားကနေကရင်ကနေပြီးတော့ကျွန်တော်တို့ဒီတဝဲထီကိုချိတ်ဆက်သွားနိုင်ပါလားချိတ်ဆက်သွားဟေ့ပြီးဟေ့ဆိုလို့ရှိရင်တော့အချိန်တွေကလုံးဝမလှပါဘူးအားလုံးကလက်နက်ကိုစောင့်နေကြတာပါเนาะအဲ့တော့အဲ့တော့ကြောင့်မလို့ဘလိုမျိုးအုပ်ချုပ်ရမလဲဆိုတော့တီးဖို့လိုတယ်အဲဒါရင်နဲ့ပတ်သက်ဒီကြာရှုံးမှုတွေမှာဦးမင်းအွန်လိုင်းဒီဘယ်ဒုံကမှမိမိကိုစစ်တီတယောက်ရဲ့အရေးချင်းမရှိတဲ့အတွက်ကြောင့်မလို့ဟိုလက်ညှိုးထိုးဒီလက်ညှိုးထိုးနဲ့တာဝန်ယူမှုတာဝန်ခံမှုမရှိဘူးဒီသူ့ရဲ့တောက်ကျင့်တိုင်းပဲအောက်ခြေကအရာရှိစစ်တီခေါင်းဆောင်တော်တော်များများလဲဒီတောက်ကျင့်တိုင်းပဲအချိန်တိုင်းရင်ဒလန်ရှာဖမ်းမှုပဲအမှန်တကယ်ကသူတို့ကိုယ်တိုင်သုံးမကြတာပါအမှန်တကယ်ဘာမှလည်းမဟုတ်ဘူးတကယ်တမ်းဖယဲသီးရသူကိုယ်တိုင်အဲ့တော့နေဆုံးဖြစ်တဲ့ဒီနေကြဆောင်ကြီးတွေနော်ခြာရဲမိချက်အုပ်စုတွေကလူရဝဲဆွဲပေါ့လက်ရတခိုးထောင်းပေါ့ဗျာနော်နေနေရလှန်ဆိုင်တဲ့လှန်ဆိုင်ခံတဲ့ဘဝတွေရောက်နေပါလေရေကျဲမှုအမှန်နဲ့ထိုင်ထိုင်ဆုံးရှုံးရေးဟုတ်ရေးဟုတ်ရေး
Tao Balo Cobadle, Truaro, Sana Topora, Lu, Dono Mare, Luoga, Louis, Diajola Shivame. She's a wa, Usa Nare Ponyu, Lumia, Bimbujali, Metamare, Duga, Bokuro, Lucore, Uria Wandava. Then I would have you, Yahamwe, can you have met to have Busoti a poet, Sigons on the Alba? Busoti Rigo, Louis, Duba, Susayama, Duba Wemare, Lena Webu, Wiji, Lucana, Taubanari, Tulubare. အဲ့ဒီပောက်ကိုတော့ဥရိယဝန်သားနဲ့ကံဘလူဥဟာသွားတော့ဟာရွာတွေကိုမိရှုဖို့စီစဉ်ညွှန်ကြားရမှာတောင်မှကိုယ်တိုင်ပါဝင်တယ်လို့သတင်းတွေကြဲကြဲပြန့်ပြန့်ထွက်ပေါ်ပါတယ်သူတို့ရဲ့ပြောဆိုချက်တွေကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ဖြစ်နိုင်တော့တယ်လို့ယုံကြည်စရာအခြေအနေတွေရှိပါတယ်သူတို့ဟာကိုယ်တိုင်စစ်တပ်နဲ့ပေးတဲ့နေရာတွေမှာလည်းပါဝင်ပါတယ်ပောက်ကိုတော့ဟာဘိုးချုပ်မင်းအ
shorty put ya wa. ပေါကူတော့လမ်းပေါ်ထွက်လာတာကိုတင်ငန်းကြည့်ပြီးတော့တန်ဃာတွေဆန်납ပြတယ်လို့ရိုးရိုးတွေးလို့မရပါဘူးမကွေးတိုင်းအခုခုခေတ်ပေါမြို့နယ်ဘက်ကပြူစောတိစစ်ဘုတ်ကမန္တလေးတက်လာပြီးတော့တွေးထိုးလှုံ့ဆော်နေတာပါအဲ့ဒါလို့ပြူစောတိစစ်ဘုတ်ကမန္တလေးမြို့ပေါ်တက်ပြီးတော့လှုံ့ဆော်ရဲဆိုတာကဘယ်လိုအသေးပဲထွက်ပါလဲစစ်ကောင်စီဟာမန္တလေးမြို့အတိုက်ခံရမှာကို ဆိုရင်ကြောက်လန့်နေပြီဆိုတော့အဓိပ္ပာယ်ထွက်ပါတယ်စစ်ကောင်စီဟာမန္တလေးမြို့အတိုက်ခံရမှာကိုဆိုရင်ကြောက်လန့်နေပြီဆိုတော့အဓိပ္ပာယ်ကလည်းပြီးတော့တခြားပါအဓိပ္ပာယ်မှမထွက်ပါဘူး တခြားလူငယ်တွေလမ်းပေါ်ထွက်ရင်တနက်နဲ့ပြက်ကားနဲ့လိုက်တိုက်နေတာကိုအားလုံးအသိပဲဖြစ်ပါတယ်တချို့ကပေါက်ကိုတော်တို့မဘာသာမပူပူတို့ကဘိုးချုပ်မင်းအောင်လိုင်းကိုဝေဖန်နေတာဆဲဆိုနေတာတောင်မှဘာလို့မဖန်တယ်လဲလို့မေးပါတယ်ဘိုးချုပ်မင်းအောင်လိုင်းနေနဲ့အဲ့ဒါလိုလူတွေကအကုန်လိုက်ဖန်လို့ရှိရင်သူစစ်တပ်ထဲမှာတောင်မှလူကြံတော့မှာမဟုတ်ပါဘူးအဲ့ဒါလောက်အထိသူ့အခြေတွေကစိုးပါတယ်သူတို
င်ကိုဘလောက်ဝေဖန်နေဆိုတာအားလုံးအသိပါနောက်ဆုံးမှာမတက်တာတဲ့အချိန်မှာဖမ်းပြီးတော့ထောက်ချလိုက်ရတဲ့အဆင့်ထိရောက်သွားပါတယ်ရှမ်းမြောင်မှာရခိုင်မှာစစ်သားတွေအစုလိုက်အပြုံလိုက်လက်နက်ချနေတယ်လို့အစုလိုက်အပြုံလိုက်ခဏနာအဖမ်းခံနေကြရတာကိုလည်းအားလုံးအသိပါစစ်တိုက်မဲ့သူမရှိလို့စစ်မှုထမ်းဥပဒေတုံးပြီးတော့လူပြန်ပေးဆွဲနေရပါတယ်ဒါနဲ့လည်းအဆင်မပြေသေးလို့အသက်65နှစ်အထိစစ်မှုထမ်းရမယ်လို့ပြောပြန်ပါတယ်စစ်တပ်ထက်ကတင်နန်းဆရာတွေရုံးဝင်တန်းတွေကိုလည်းတနက်ကင်ပြီးတော့စစ်တိုက်ခိုင်းပါတယ်ဒါနဲ့လည်းအားမရသေးလို့ရဲတွေကိုစစ်တိုက်ခိုင်းပြန်ပါတယ်ရဲဝန်ထမ်းတယောက်ကမကြောက်မရွံ့လူသစ်ရှင်ကြားလိုင်းမော်တက်ပြီးတော့ထုတ်ဖော်ပြောဆိုထားတာကိုလည်းနားထောင်ကြည့်ပါမင်္ဂလာပါမြန်မာပြည်မှာစင်ဖြူဒစီးကိုပိုင်ဆိုးထားတဲ့ဒစီးရှင်ဦးမင်းအွန်လိုင်းကြီးရဲ့ဖုံတကိုးတွေဘလောက်ထိများတောက်နေလဲဆိုလို့ရှိရင်သူ့ရဲ့စစ်တီပူပါရဲမက်တွေဟာမောင်တော်မျိုးလို့ခေါ်တဲ့ရခိုင်ပြည်နယ်ကမောင်တော်မျိုးမှာပေါ့နော်တက်ပြတ်နေတာတွေအချင်းတွေစုပ်ပဲ့နေတာတွေဘဝတွေပြတ်နေတာနှစ်ချီတွေထွက်ဘဝတွေပြတ်နေတဲ့အချင်းတွေကိုကျွန်တော်ပြောပြပါမယ်ဘလောက်ထိလဲဆိုလို့ရှိရင်လက်နက်ကမရှိရိတ်ခါကမရှိစေဝါကမရှိနော်အခဲရန်ကမရှိတဲ့နောက်ဆုံးပိတ်တပုံကတော့တတ်ဆရာမလို့ပဲနဲ့သူ့အတူเนาะဟိုအားပြတ်ပြီးတေမဲ့အခြေအနေမျိုးတွေအထိကြုံနေရတယ်တချို့ကအားပြတ်ပြီးတေသွားကြပြီဆိုလို့ရှိရင်ပြေးလုံးဝမပြေးနိုင်လို့တပုံရဲ့ကြည်စံအောက်မှာတေသွားတဲ့သူတွေဒရဘုံရဲ့အောက်မှာမြင်မြင်ကြီးနဲ့မပြေးနိုင်မလှုပ်ရှားနိုင်တဲ့အတွက်ကြောင့်မို့လို့တေသွားတဲ့သူတွေအထိရှိနေပြီအဲ့ဒီမှာပို့ဆိုးတာကအဲ့ဒီအဲမောင်တော်မျိုးပေါ့เนาะမောင်တော်မျိုးမှာခုဆိုရင်ဌာနချုပ်တစ်ခုအနေနဲ့တော့နခခငါးဆိုတာကြံသေးတယ်အဲ့ဒီနခခငါးမှာအင်အားတော့ပြေဝရှိပါလေဘာကြောင့်အင်အားပြေဝအဲ့မှာထားရလဲစစ်တီအင်အားပြေဝရှိတယ်ဘာကြောင့်မထားရလဲဆိုတော့အဲ့ဒီမှာအုပ်ဆိုးနေတဲ့အဲဘယ်လိုခေါ်မလဲသူရင်ထွန်းဆိုတဲ့
บ่จุ๊กเส้นဖြစ်ပါလိမ့်မယ်ဘူးဒုတိယဘ่จุ๊กကြီးအဆင့်လားဒါမှမဟုတ်ရှင်ဘာလဲမသိဘူးတော့သူတက်မတခုခုကနေပြီးတော့သူຢາດູတခုကိုကျွန်တော်ကလည်းစဉ်းစားမဟုတ်တဲ့ခါကြတော့တေချာမသိဘူးပေါ့ဘာပဲဖြစ်တော့တေချာတခုကတော့ဘ่จุ๊กပတ်ဝန်းကျင်လောက်မှာရှိပါပါနော်ဒုတိယဘ่จุ๊กကြီးပတ်ဝန်းကျင်လောက်မှာရှိမယ်လို့ထင်တယ်အဲ့တော့ဒီပုဂ္ဂိုလ်ကဘယ်လောက်ထိများလဲဆိုလို့ရှင်စစ
tu nainya tu dia lain pi balik. Tu nainya tu dia jalan le. Aku tu bina masjid aja tu kagwe tu thalar le. Tu dia orang tu belau pi ni thalar mesti. Habi, tadi ya, oh belakang masa tu awak masih ada sedia aje mah. Tapi ada ikan mu thalar bi le. Alaga pasal ni jazang ye le. Ni jazang ye le ko tu sekarang ni mah long amat thau. Banyak amat thalar sebab tu sekarang ni mah. เออพวกเขาไม่ใช่ตะบงอ่ะตีข้างบุตรทูจุยท่าละเนี่ยจ้าจังเลยเนี่ยจ้าจังเยอะเลยบ่ไอ้เยอะเลยก็กาเกนพี่เนี่ยท่าละเลยที่กาเกนเนี่ยกูตะบงก็มีมีไต่ไข่เนาะตะบงก็ไอ้ตะบงก็มีมีไต่ไข่เลยจัวบงเนี่ยชาเลยแล้วนั่นจีเรียบจีเลยสไนปาร์เนี่ยจีเลยเกยวยไอ้นี่นอกสุดแค่หมดสนามเรามีตัวมาจีไม่ใช่เลยจีเรียเราว่าไม่ใช่ยี่ข้าเลยไม่ใช่บ้ามาไม่ใช่หรอกนอกจากสู้ลาลุ่ยเสียงตัวก็บาลุ่ยเลยสุดเสียงจัดต
twat minu ai kaw ni pyan la ne pyet tat so pi lo bro ko pyet tat pho thi tu lout tha de lout de kha ma ne cha song ye de khmyar ma ho pat ga e e da bong ko yin sai pho cha lo le lan nat khan ya ma shi yai kha ma shi san na pyo de ma shi chin no shit ba ne pye song ni de hla a lo ma shi lo chi ni ma kaw lo pyan sou la lo shi yin le a naw ga di tu rain thom se khain tha de di sniper de ga pyet tat ma a lo chi ni myo de phit de oh naw sou la yin pyet tat so lo shi yin now so time ပြတ်တက်ကြကြီးဆိုရှင်အဲ့ဒီနခခ9ကစကခ15ရဲ့ record မလဲဆိုရှင်အဲစနာပြောတဲ့ဘူချုပ်ပေါ့ဗျာဘူချုပ်ပဲပြေးလိုက်ပါဗျာသူတို့ဘူချုပ်လို့ပဲကျွန်တော်ခေါ်ပြရသေးဘူချုပ်တောက်ချင်းနေဦးနော်ဘူချုပ်အဲတူရင်ထုံးကသူ့ရင်သေးမှာဘာကြောင့်လဲဆိုလို့ရှင်သူ့ရဲ့ညံဖြင်းမှုကြောင့်ဘူးသီးတောင်မှာအင်အား300ကျော်လက်နက်ချလိုက်ရတယ်ဘာကြောင့်လဲဆိုတော့နောက်စုတ်တိုင်းပြတ်တက်ကြချင်းဆို तू อ่ะရင်ဥအောင်စုတ်လာတာ तू စုတ်လာတဲ့အတွက်ကြောင့်မို့လို့ဘူးသီးတောင်မှာအင်အား300ကျော်ဟာတပုံစီမှာအေးအေးတပုံစီမှာလက်နက်ချလိုက်တယ်လက်နက်ချလိုက်တော့ तू ကတော့ကောင်းကောင်းလီနေတဲ့အခါလဲဟိုနောက်ဆုတ်ပြီးပြန်ပြေးလာလိုက်တယ်ဟာတော်တော်လေးကိုတတ်တိကောင်းတဲ့ပုံကို तू များကြတော့ तू လက်အောက်နေသားကြနောက်ဆုတ်ရင်ပြတ်တက်တယ် तू ဟိုဘယ်လိုခေါ်မလဲ तू လီနေပြန်တက်လာတယ်ဆော်ထည့်လိုက်ရမှာသိလားအေးအဲ့ဒီပုံကအခုနောက်ပြန်စုတ်လာတယ်နောက်ပြန်စုတ်လာပြီးတော့သူတို့အခုဘောပဲဆိုတော့ဒီဘူးသီးတောင်မှာနောက်ဆုတ်လာတဲ့အခါမှာအခုဆိုလို့ရှိရင်နခခနေချားဆောင်9ပေါ့မောင်တော်မှာအခုကသူအကောင်ပြန်ဖြစ်နေအကောင်ပြန်တဲ့သူအကြီးဆုံးပေါ့အကြီးဆုံးဆိုတဲ့အခါကျတော့အောက်ခြေတွေဆွမ်းလာပေါ့စစ်ယူယူပြီးစစ်ကြောင်ကြောင်နေပြီးတော့လုံးဝလုံးဝဘယ်လိုခေါ်မလဲဆိုရင်တော်တော်လေးကိုအိမ်မဆိုးတွေပါမှတ်နေမှတ်တဲ့အခါကျတော့ तू မနိုင်တဲ့အေအေကိုတော့ तू တိုက်ဖို့မစင်စားဘူး तू နိုင်တဲ့နေချားဆောင်တွေကိုဒါ तू ကအနိုင်ကျင့်နေတာဖြစ်တယ်အခုနေချားဆောင်တွေကသူ့အတွက်အသေးခံပေးနေရဲ့သားနဲ့ဒီကျေးဇူးတော်ကိုမှ तू မထောက်ပဲနဲ့နော်အဲ့နေကြောင်းဆောင်တွေကြာရင်တိတ်ချတယ်အဲဘယ်လိုခေါ်လဲဆိုလို့ရှိရင်တပုံကနခခငါ့ကိုတိုက်ရိုက်ဝင်တိုက်လို့ရပြီအဲ့နေကြောင်းဆောင်တွေကလည်းအသေးခံပြီးတော့သူ့တက်အသေးခံပြီးတိုက်ပြီဒီကျေးဇူးတော်ကိုမှမထောက်ပဲနဲ့အခုဆိုရင်ထပ်ပေါ့နော်ဟိုဘယ်လိုခေါ်လဲဆိုတော့ဒီစစ်တပ်ကနေပြီးတော့ရိတ်ခါတွေကိုပို့လိုက်တယ်ရိတ်ခါတွေလစာတွေအားလုံးကိုပို့လိုက်ပုံရပါတယ်အဲ့နခခငါ့မှာရိတ်ခါတွေအပြည့်ပဲပြန်ရောက်လာပြီရောက်လာတဲ့ခါမှာရောက်လာတဲ့ဒီရိတ်ခါတွေကိုနေကြောင်ဆောင်ရဲတွေကိုခွဲမပေးဘူးလေဗျာခွဲမပေးတဲ့ခါကျတော့နေကြောင်ဆောင်ရဲတွေခင်ဗျာမစနပြောသလိုရိတ်ခါလည်းမရှိလစာကလည်းမရှိထမင်းမစားကလည်းရှစ်ရက်လောက်ရှိပြီလို့ကျွန်တော်ကြားသိရတယ်နော်ရက်20ပေါ့ရက်20မှာစံပြုတ်တောက်နေရတဲ့ရက်တွေကအများနေပြီအဲ့တော့ထမင်းမစားတဲ့ခါကျအေးအားလှက်လက်လက်လက်နဲ့နေတာပေါ့ဗျာနော်ဘယ်လိုခေါ်မလဲဆိုတော့ခန္ဓာကိုယ်ထဲမှာအလုပ်ကလည်းမလုပ်နိုင်ဒီကြားထဲမှာဒဏ်ရာတွေကလည်းရထားတယ်ဒဏ်ရာရတဲ့သူတွေဆိုလို့ရှိရင်ညင်းညင်းညူညူနဲ့ပေနေတာတွေနော်နောက်ဆုံးပိတ်ပေါ့အဲစေဝါမရှိတဲ့ခါကျတော့ရတဲ့စေးလေးတွေနဲ့ပြေလည်အောင်နေနေရတာတွေတဘုံကတက်စရာမလိုဘဲသူ့ဟာသူသေးနေတဲ့အခြေအနေမျိုးတွေအထိကြုံနေရတယ်အဲ့လောက်တော့မှထက်ကပေးလိုက်တဲ့ရိတ်ခါကိုခွဲမပေးဘူးတဲ့ဒီကြားထဲကလစာကလည်းတကောင်နေဒီနေချားဆောင်နေခင်ဗျာမှမရဘူးဒီလောက်ထိအနိုင်ကျင့်နေတဲ့ဒီတူရင်ထွန်းဆိုတဲ့ပုံကိုခင်ဗျားတို့အထက်အရာရှိမင်းများကဆနာကတစည်းရှင်ပေါ့ဦးမင်းအွန်လိုင်းကြီးအနေနဲ့ကိုကတော့အေယာကွန်ခန်းထဲမှာပြပြုံးပြပြနဲ့နေနိုင်မင်းပဲမြေပြင်မှာကိုယ့်ရဲ့စစ်တီရဲမက်တွေဟာဘလောက်ထိတက်ပြက်ပြီးတော့အချင်းချင်းအနိုင်ကျင့်နေလဲဆိုတော့ဒါကိုနည်းနည်းလေးပေါ့နော်
the jamming or matu tiny that chop ya tin the low, general let general tiny that coma, so not dinner, no? Dinner to John John Lemonine, Manin to John Mucinoruma, Piogu, Pioyab, Ero, Yanni Zink Ham Divane, Nibian John, Dunnan, so Nasuin Tabu, Yango, Ye Chibale. Kamaru Titi Chaja, Seaman Song, ya people, Yango Lu, and Pia Little Kusuishin, Ye Yashi Little Sushin, no? Chogam by Tanya Tidale, Tamimasa, Ya Bamanebu, Pilam Pina, no, no Navy. อีฉะไล่เดดรอปบงกูเมียนเนี่ยเมียนน่ะเนี่ยปี้บ่เลยอ้าเองเนี่ยไม่ရှိတော့ဘူးไม่ရှိတဲ့အခါမှာသူဒီဟိုတန်ရာကတန်ရာကြောင့်မပြင်းနိုင်တာမဟုတ်ဘူးသူမစားရတဲ့အစားအစာပါသူမစားရတဲ့အချိန်တွေကြောင့်သူကနောက်ဆုံးမပြင်းနိုင်တော့ဘဲနဲ့တင်းတီတော့กว่าဆိုပြီးတော့ခံလိုက်ရတဲ့ပုံစံမျိုးတွေအထိရှိတယ်ကြက်ခံရေးပါတီကောင်းဆောင်ဥက္ကိကရုရှားထွက်ပြီးတော့စစ်ကူတောင်းပါတယ်ရုရှားမှာကလည်းသူ
ကျွန်တော်တို့ကလူတွေကိုစစ်မှုထမ်းဖို့ဆိုပြီးတော့အသက်30 ငါးနှစ်နဲ့အသက်60အတွင်းပါတီဝင်တွေကိုစီးရင်လိုက်ကောင်းနေပြီဆိုတဲ့သတင်းထွက်ပေါ်လာပြန်ပါတယ်။ကြံခံရေးပါတီဝင်တွေထွက်ပြေးရမယ်အလှည့်ရောက်တော့မှာပါ။စစ်မှုထမ်းဟောင်းတွေထွက်ပြေးရတဲ့အလှည့်ရောက်တော့မှာပါ။အဲ့ဒီနောက်မှာတော့တပ်စွေတပ်မျိုးတွေထွက်ပြေးရတဲ့အလှည့်ကိုလည်းရောက်လာပါလိမ့်ဦးမယ်။တတဲကအရာရှိအငယ်တွေရဲ
Now some the name, Bojo de Ye, Tata Miriga Labido, Janelu, a confamido, Sitai Kaine, Psiko, Yalundiba, Pila Valime, Etherlo, a chain muma, Etherlo, a chin in muma, Mandalin muo debido, Busoti, Sibuye, Usa Mune, Sisanje, Sanabia, Ezra, Tekero, Sichone Duga, Mubiani Rava, Eraha, Sitai Kama, Jalu, Jau Alla Anne, Mubiani, Shonomaye, Mujidama.熊的妈也免疫里面皮巴里克面那你把它擦掉三年那你把它擦掉了地上面从你就找到了那我们那里嘛走路线地上面地上面那三个月那三个月洗了完那三个月地上面你要困难一起嘛就是看你的外嘛比如说养伤病嘛Galidia go pan water, Galidia go pan with my thing about Torena, you kind of Pona Banabo, Torea. I'm Uzia, Kunidon, Uzu Seregan, Baguro, Walu Salade. Baguro, Walu, Baguro, Pomagan, Messipole, I want to Chachinang and separate water. I'm a Chaching Leo, Dia Uzuno Terra and Lido, I'm a Galia of Pianu Lare. Tavim, I look, you do say young son, she is there. You do say young son, you do say go, go, they cut down, lonely there.အဲ့တော့မန္တလေးမှာရှိတဲ့ပြည်သူ့ကောင်ဆောင်များဒီခင်ဗျားတို့ဒီဇိုးတွေလူမိုက်တွေဥစဉ်လက်ခံတယ်ယုံတယ်ဒါပေမဲ့ခင်ဗျားတို့ဒီတိုင်းပြည်ရဲ့တကယ်အလေးအားကိုအားထားရတဲ့ဇိုးလူမိုက်တွေတန်ဖိုးရှိတယ်ဒါနဲ့ပြည်ပမီဒီယာကိုကျော်စိုးဦးကိုယ်တိုင်ကလည်းဒါနဲ့ပတ်သက်ပြီးမန္တလေးဇိုးတွေရဲ့အကြောင်းကိုသူဒါတော်တော်များများပြောသွားတော့မန္တလေးဇိုးနဲ့ရန်ကုန်ဇိုးရဲ့နှိုင်းရှင်ပြီးမှပြောသွားတာဥစဉ်တော့နှိုင်းရှင်တော့မခံနိုင်ဘူးဘာဖြစ်လို့တနာလို့နှိုင်းရှင်မခံနိုင်ဘူးရန်ကုန်ဇိုးနဲ့မန္တလေးဇိုးအနှိုင်းရှင်ကိုမခံနိုင်တာဒါဥစဉ်တော့ရှင်းရှင်းပြောပြတာမတူသိုးချင်းလာမရှင်နဲ့မတူအုပ်စုဖွဲ့နေတဲ့သိုးကြီးလည်းမဟုတ်ဘူးဟုတ်လားသိုးချင်းမကြည့်ခွဲရတော့မဟုတ်ပါဘူးเนาะဒါဒါဥစဉ်ပုံမလေးလေးပြောပြတာเนาะပြောပြတာမန္တလေးသိုးဒီတရားလာရည်လည်းရှိတယ်တရားနဲ့စိတ်ဓာတ်ကြလားမကြောက်ဘူးသူလုပ်တဲ့လုပ်ငန်းတွေတိုင်းပြည်အတွက်လိုအပ်တဲ့ချိန်မှာဒီကနေ့လည်းဥစဉ်တို့ဆန္ဒထုတ်ဖို့ပဲလုပ်ကြတယ်မြို့ကန်ဒီလူလူတို့တွေကို노ထားဖို့ညီညွတ်ဖို့စည်းလုံးဖို့အတွက်ဒီနေ့မန္တလေးအများစုသိုးတွေပါတယ်မှန်တယ်အဲအားအနည်းဆုံးဦးဇင်းတို့900ပဲခံမှန်းနေဒါနဲ့900မကောက်900တော့ရှိတယ်ကာသီ200190နဲ့မှ5သိအဲမှဆိုင်ငယ်တွေဟိုအားတွေမပါဘူးပေါ့ဗျာညောင်မားသွားနော်ဒီနေ့မန္တလေးဇိုးတွေကဘာလို့ဒီနေ့ဆန္ဒထုတ်ဖို့ဘာလို့လာလဲရှင်းရှင်းလေးမန္တလေးမြို့ကြီးကိုဦးတို့လာမရှိနဲ့ကွာမန္တလေးမြို့ကြီးကိုထိလို့ရှိရင်ငါတို့တွေမသိမရှိမန္တလေးမြို့ကြီးလုံးဝမကြသေးဘူးကွာငါတို့တွေခုခံမယ်ငါတို့တွေပြည်သူတွေနဲ့တရားတည်းရှိတဲ့စီးလုံးနဲ့ညီညွတ်မယ်ဆိုတဲ့တဘောကိုအဲ့တော့မန္တလေးပြည်သူတွေနှိုးထပါတော့မန္တလေးပြည်သူတွေဒီတိုင်းမနေပါတော့နဲ့ကျုပ်တို့နဲ့ပူးပေါင်းလက်တွဲပြီးမှမြို့ကြီးကိုဖျက်ဆီးမခံပါနဲ့မန္တလေးအမွေအနှစ်တွေကိုဖျက်ဆီးမခံနဲ့မြန်မာအစတကောင်းကလို့ပုံစံမျိုးအဖြစ်မခံနိုင်ဘူးဆိုတော့လာရှိုးလို့အဖြစ်မခံနိုင်ဘူးလာရှိုးလို့အဖြစ်မခံနိုင်ဘူးစေကူးလို့အဖြစ်မခံနိုင်ဘူးတပိတ်ချင်းမျိုးလို့အဖြစ်မခံနိုင်ဘူး၎င်းလို့အဖြစ်မခံနိုင်ဘူးနထိုးကြီးလို့နေရာမျိုးတွေလို့ပျက်စီးမခံနိုင်ဘူးအဲ့တော့မန္တလေးဒီနေ့ပြည်သူလူထုတွေအကုန်တစ်မျိုးလုံးပတ်ပြီးမှနော်
sana tuh bawa di rumah mana lu jare, atau lunga ilah aku solusi, sejujurnya, adi dia lunga ilah ngaruh nyuruh, apa yang makanan ngaruh ni, apa yang sih makanan mu, apa yang dia itu makanan mu tu lunga ilah di luar sedia, di ni soye, terkawan yang wujudnya, wujudnya, wujudnya tu sih ambil aje, nampak tu abe lu dah biasa mai, atau baju lu mana ni tu mana ni ada lu dah, tu rumah mana, terkaya aku ada yang mana ni nyuruh. Aku ya zon, ay aku ada somuri bama suri ni ale. Atau uzeno somuri bala itu, kau tahu mai ni ale, tiada sah soma ame. Uzeno tema mana somuri tu bala ale. Uzeno kan juga sih je, mesti sozi soza ngapu bi bi me, mesti macam kango mai lau ngapu bi bi me. Siapa malu meau, siapa malu meau. Atau uzeno kerja, tapi uzeno lewat kan tapi dia, dia kan siapa le, siapa le, malu ya ku. Mereka kau nak ni je, mereka lakukan. Tapi mana mereka lakukan kat kono lo meja u. Atau mereka thong ni macam mana thong ni tu? Thong ni macam ni ni sedong ni lah. Thong ni macam ini sedih ni lah. Tapi, hola, air thong ni tu mereka lakukan ya ni di kau gua ni di silu. Mereka kono lo jadi mama u. Mereka jauh macam sen ni macam bawa bi. Air lo, tapi ni dia ngah air kau ada guna lakukan ni. Atau mereka thong ni u tu? Thong ni macam ini lo terai ke? Tapi. มันเดี๋ยวจะนู่นเลิกเสียงเลิกเข้าอะไรก้องวะเลยเสียด้วยจ้ะใช่ทำไมอยู่ช่องเดียวเราไม่ยินเสียงอะไรหรอฮัลโหลช่องเดียวเราไม่ยินเสียงอะไรยินเสียงอะไรมามาเลยเนี่ยเดี๋ยวยาวเนี่ยเดี๋ยวยาวเนี่ยมาขนาดเราช่วงเวลาเนาะเราไม่มาไหนเงี้ยเดี๋ยวอุ้มเลยอ่ะไม่มาชิลูช่วงน่ะไม่รู้มีอะไรเสียงอะไรไม่มาชิลูซีเป็นอะไรไม่มาชิลูใครเขียนอะไรไม่มาเป็นอะไรหรอฮัลโหลไม่ช่วงเดียวเป็นช่วงอะไรฮัลโหลช้านี่จะจ้า
ลูกเนี่ยอันนี้ช่วยได้รู้ไหมเจ้าว่ามาไหมฮัลโหลไอ้มาเต้นจะท้องเนาะเต้นจะท้องไอ้เนี่ยอะไรแบบนี้อุ้ยยี่ตัวขวัญไม่ได้หูเลยเพย์ตัวขวัญไม่ได้หูอะไรก็มาอีกตัวหูเต้นจะท้องไอ้เดี๋ยวดีสิอะเต้นจะท้องเนี่ยนาจีอุ้ยเปียโนไปเลยเนาะอะไรไล่บัวออกมาฮะเต้นจะไล่บัวออกมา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 ไล่บัวออก
ไม่รู้จ้ะอากงเนาะอากงเนาะหนีไปดีจ้ะเจ้ากูทายเสียดีไอ้ดูดิเนาะพุ่มหล่ะกูเลยลาดตะคุกๆขึ้นเนาะลาดตะคุกๆขึ้นเสียแล้วเจ้าไม่ชูจ้ะล่ะอันนั้นปอกกูเราอ่ะหนีเสียไม่ควยอุซาติจ้ะหุล่ะเนาะอันนี้ทุกข์ยากลงสิบาราจาเนี่ยไตนบ้านเนี่ยพี่ตัวอันนี้ทุกข์ยากเลยปอกกูเราอ่ะกุญญีดาเว้ยเนาะอะแล้วเค้าไม่รู้อยู่ว่าตะไรสิอ่ะดูดิตีอย่างเปล่าไล่เนาะหุล่ะเอาจ้ะปอกกูเราอ่ะหุล่ะสกมาย
yang ada, seluruh yang ada, semua yang jalan, jalan. Nanti juga ada jual lagi, jual lagi, no? Saya ini yang ada orang yang jual dengan yang yang jual obi gaya, jual obi gaya, hola. Tadi itu orang ni yang beli dengan orang pura dia. Macam mana se, na se, tung se, li se, ngan se, chau se, kuna se, si se, gu se, daya, no? Daya sudah, naya. Dongya, Lia, Naya, Chao Ya, Chao Ya.